စွန့်ဆောင်အကစားဝါဒနာပါသူတွေအကြိုက်တွေ့မဲ့နေရာကတော့အမြင့်985ရေမှာရှိတဲ့ကျိုးတရာဖြစ်ပါတယ်။အီတလီနိုင်ငံအလဲပိုင်းစိမ့်နှက်နဲ့အမ်ဘရီယာဒေတာမှာဆောက်လုပ်ထားတာဖြစ်ပြီးတော့မြေပြင်ကိုကောင်းငယ်မြင့်ညှက်တကောင်ရဲ့မြင်ကွင်းလိုမျိုးတွေ့နိုင်မှာပါ။တရာကရှေးရံဘက်ရွာနဲ့ရွာကိုဆက်သွယ်ပေးထားပြီးတော့ဥရောပသမဂ္ဂရဲ့ထောက်ပံ့မှုနဲ့တည်ဆောက်ထားပြီးတော့အဖိုးကယူရိုငွေတသန်းခွဲကုန်ကြပါရဲ့။တိဘက်ရိုးရာတရားပုံစံဖြစ်ပြီးတော့အောင်းငုတ်ကျင်းတော့ကောင်းငင်ကနေစီးကြည့်နေသလိုဖြစ်နေပါတယ်။တိမ့်လာရဲ့နှစ်နေရာဆန်တိုတောင်ဆောင်ရွာလေးနဲ့အလဲခိလက်ရာဆယ်လန်နိုရွာလေးကိုချိတ်ဆက်ထားတဲ့တရားဖြစ်ပါတယ်။ကျိုးတရားအရှိမိုင်ဝက်လောက်ရှိပြီးတော့အဲ့တရားပေါ်မှာဖြတ်ဖို့ဆိုရင်တော့နာယိုဝက်လောက်ကနေပြီးတော့45မိနစ်လောက်ကြာအောင်ရှောင်ရပါတယ်။တရားကကောင်းငင်ထဲမှာလို့ဖြစ်နေလို့ကြောက်စရာကောင်းရတဲ့ထင်တရားချင်းနေနှုံးနေကြတဲ့မှာနေရာကလည်းလွတ်နေသေးတာပါ။ဒါမှမကြောက်ပါနဲ့နော်။တရားပေါ်ကနေပြီးတော့ခြေချောပြုတ်မကြအောင်လို့ကပတ်ကျိုးနဲ့ဆွဲပြီးတော့တရားမှာချိတ်ပေးထားတာဖြစ်ပါတယ်။ဂျာမနီနိုင်ငံ Alps တောင်တန်းဒေသရဲ့တဘာဝရှုခင်းအလှတို့ကြောင့်နာမည်ကျော်တဲ့နိုင်ငံတောင်ပိုင်း Bavaria ပြည်နယ်မှာအခုနောက်ထပ်တဘာဝအလှတစ်ခုတိုးလာပါတယ်။ခရမ်းရင်ရောင်ရေကန်မှာ Bavaria ဒေသကြောက်တွင်းကရေကန်သူတို့ကြကြခရမ်းရောင်ကိုပြောင်းသွားတာဖြစ်ပါတယ်။လူတွေဆေးရောင်ချေတာမဟုတ်ဘဲနဲ့သဘာဝအတိုင်းဖြစ်ပြီးတော့ဒီကန်တွေကရေတွေအများနဲ့တော့ဒီလိုအရာဖြစ်နေမှာမဟုတ်ပါဘူး။ရေကန်တွေက sulfur bacteria တွေရေမျက်နှာပြင်ပေါ်တက်လာလို့ဒီလိုအရာပြောင်းသွားတာပါ။ bacteria တွေကများသောအားဖြင့်အောက်ဆီဂျင်မရှိတဲ့ရေအောက်ပိုင်းမှာနေတာဖြစ်ပါတယ်။တစ်ခါတလေသဘာဝအပြောင်းလဲဖြစ်ပြီးတော့ဒီလိုမျိုးဓာတ်သဘောတွေကမောက်ကမာဖြစ်ကုန်တတ်ပါတယ်။ကရိုနိုဆိုတဲ့သဘာဝအရောင်ဓာတ်ကြောင်ဖြစ်တယ်လို့ဒေသနာပတ်ဝန်းကျင်အရာရှိတွေကပြောပါတယ်။နောက်ကြရင်တော့ဘက်တီးရီးယားတွေရေအောက်ကိုပြန်မြုပ်သွားပြီးတော့ကံရေကငကိုတိုင်းပြန်ဖြစ်သွားတာပါတယ်။ဒီကံမှာအခုလိုမျိုးခရမ်းရောင်မျိုးအရင်ကလည်းပြောင်းပူးပြီးတော့2020ခုနှစ်ကတခါ2021ခုနှစ်ကတခါဖြစ်ပါတယ်။69နှစ်ပြည့်သွားတဲ့မြောက်ဝင်မကြီးဖာတူဖြစ်ပါလေ။ဒီလဧပြီလမှာအသက်69နှစ်ပြည့်သွားလို့သူဟာကမ္ဘာအသက်ရှည်ဆုံးဂေါ်ဇီလာမြောက်ဝင်ဖြစ်သွားပါရဲ့။မြောက်ဝင်ဖော်ဖွားဖာတူရဲ့မွေးနေ့ပွဲကိုသူနေတဲ့ဂျာမနီနိုင်ငံဘာလင်တရိတ်ဆိုင်ရုံမှာကျင်းပခဲ့ပါရဲ့။သူ့မွေးနေ့မှာတော့သူ့ရဲ့အကြိုက်တတိချင်းလက်ဆောင်ရခဲ့ပါရဲ့။တတိတွေကတရားများလို့တာမန်အချိန်ဆိုရင်သူအတိမစရပဲနဲ့ဟင်းဒီဟင်းရွက်တွေပဲစားရတာပါ။ဆရာဝန်ကဒီတခါတော့သူပျော်သွားအောင်လို့လိုလိုက်တယ်လို့ဆိုပါရဲ့။သူကကိုပိုင်ခြံဝင်းနဲ့အေးအေးဆေးနေရတာဖြစ်ပြီးတော့သူ့ရဲ့မျိုးလူမြောင်းဝင်နေစီသွားလဲခြင်းနဲ့အခါမှာတော့လဲလို့ရပါတယ်။တဘာဝကတောတောင်ထဲမှာဆိုရင်တော့မြောင်းဝင်တကောင်ကအသက်30လောက်ပဲနေရတဲ့ပြီးတော့အသက်50ထက်ပိုနေရရင်တော်တော်ကိုထူးဆန်းနေပါပြီ။ဘာလင်တရိတ်ဆန်ရုံမှာဖောဖွားဖားတူတဲ့အသက်ကြီးတဲ့ဂျိုးဂျာငှက်ကြီးအင်ကိုအသက်85နှစ်နဲ့ဒီနေ့နှစ်ဆပိုင်းမှာကွယ်လွန်သွားပြီးတဲ့နောက်မှာတော့သူကဒီတရိတ်ဆန်ရုံမှာအသက်အကြီးဆုံးတရဝါဖြစ်ပါတယ်။တငါနာနီတငါဆိုတဲ့မြမဆူရိုးလိုမျိုးရဲစခန်းနာနီရဲကားတန်ထွေအောင်လို့မြေတန်ကျူးတဲ့နှစ်ကလေးဖြစ်ပါတယ်ဗြိတိန်နိုင်ငံအင်္ဂလန်နဲ့တောင်အလဲပိုင်းဒေသဘစ်စတာမြို့လမ်းရဲတပ်ဖွဲ့အခြေဆိုင်စခန်းမှာရဲတွေဒီနှစ်လေးကြောင်ထင်အောင်ထင်မှဖြစ်ကုန်ကြရတာပါအတန်တူလှုပ်တဲ့စကားတင်ပြလို့ရတဲ့ကြက်တူရေမျိုးမဟုတ်တဲ့ဒီနှစ်လေးကရဲစခန်းနာကတစ်ပင်ပေါ်ကနေပြီးတော့ရဲကားအော်အော်တန်လို့လိုက်တူပြီးတော့အော်နေလို့ဖြစ်ပါတယ်။ Thames Valley ရဲတပ်ဖွဲ့ကထုတ်လိုက်တဲ့ဗီဒီယိုထဲမှာဒီတစ်ပင်ထက်ကငှက်လေးဗြိတိရှားရဲကအော်အော်ဆွဲတဲ့နဲ့တစ်ထပ်သေးတူအောင်လိုက်တူအော်နေတာတွေ့ရပါတယ်။ငှက်အော်တန်ကတူလွန်းလို့ရဲရာရှိတွေကဆက်ကြောင်ပြီးတော့ရဲကကအော်အော်တန်မြင်နေတယ်လို့တော့ထင်မိကြတာပါ။ရဲဌာန Facebook စာမျက်နှာမှာသူတို့ကဗီဒီယိုတင်ထားပြီးတော့ဒီဗီဒီယိုကအစ်စ်ပါနောက်ထားတာမဟုတ်ပါဘူးလို့ရေးထားပါတယ်။